ဟယ်လိုမဲမင်္ဂလာပါခင်ဗျာညီမဒီဝီယူတျူဘ်ချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ကဘာကျော်အသုံးဆောင်စီးတွေကိုတင်ရချီကျော်အကုန်ကြခံပြီးတထိုင်နဲ့ဝယ်ယူခဲ့တဲ့တေယောဆောင်ပိုးချာပြုခင်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ တေယောဆောင်ပိုးချာပြုခင်ကတော့မိုးကောင်းငင်အိမ်မက်ဆိုတဲ့ဇလံတွေကစိုင်းမန်ကိုင်တာနဲ့အောင်မြင်မှုတွေကြီးကြီးရရှိခဲ့တာပေါ့ခင်ဗျာအနုပညာတန်တန်ဆက်နှစ်တန်တန်ရှိတဲ့ပိုးချာပြုခင်ဟာအခုဆိုရင်အောင်မြင်တဲ့နေရာတနေရာကိုရရှိနေပြီဖြစ်လို့ဝင်ဝင်လဲကောင်းမွန်တဲ့အနေထားရှိတာပေါ့ခင်ဗျာအဲ့ဒါကြောင့်ပိုးချာပြုခင်ကဒီမှာအနေနဲ့တမအားစီဝါကြကြရှာဖွေထားတဲ့ ငွေကြေးတွေကိုမိသားစုအတွက်အသုံးပြုသလိုဒီမရဲ့ကိုပိုင်းပျော်ရွှင်မှုအတွက်လည်းအသုံးချလေရှိကြပဲဖြစ်ပါတယ်။ပိုးချာပြုခဲ့ကဒီကနေ့မှာတော့ဒီမအနေနဲ့ငွေသိန်း300ကျော်အသုံးချပြီကဘာကျော်ဘရန်တွေကိုဝယ်ယူခဲ့ကြောင်းပြောပြလာပါတယ်။ပိုးချာပြုခင်ကပစ္စည်းမှလည်းချက်ချင်းတွေးပြေးဝယ်ပြီးအမြန်ဆုံးရောက်အောင်ပို့ပေးတဲ့အတွက်ကျေးဇူးပါဟိဇေရဲ့လောလောဆယ်တော့မဟိဇေကကျွန်မကို ဈေးဝယ်ခွင့်တလပိတ်တယ်တဲ့တော်ပါတော့တဲ့ကျေးဇူးဆိုပြီးရေးသားခဲ့လို့ဒီမကိုဝယ်ပြီးတဲ့အဝယ်တော်ကပိုးချာပြုခင်နေနဲ့တပတ်အတွင်းတင်းသုံးရဖို့ပစ္စည်းတွေဝယ်ယူခဲ့တဲ့အကြောင်းပြောလာခဲ့တာပေါ့ခင်ဗျာပိုးချာပြုခင်ကတော့အပူပင်မရှိတဲ့တကိုယ်တည်းသမားပြီးပြီးဒီမကိုယ်ကရှာဖွေထားတဲ့ဝင်ဝေကိုဒီမဆက်ကြိုက်သုံးဆွဲနေတာပေါ့ခင်ဗျာပိုးချာပြုခင်ကတော့အကောင်းဆုံးဆိုတာ